လုံးမဲမင်္ဂလာပါရှင်ညီမတို့ရဲ့ Solo Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ Greek Dinari တွေကဘယ်ဘယ်ရာတယောက်ရဲ့လွမ်းမွန်စရာအချစ်ဇလန်အပိုင်းနှစ်လေးပဲဖြစ်ပါတယ်အခုအပိုင်းနှစ်လေးမှာဘန်ဘဲရာတွေအချစ်ရေးဟာဘလောက်အခက်အခဲတွေတွေ့ရပြီးတော့ဝမ်းနည်းစရာကောင်းကတနာစရာကောင်းလာတာမလို့ဗီဒီယိုအဆုံးလေးထိကြည့်ပေးကြပါနော်အရှင်းရှင်းလေးမစားခင်မှာညီမတို့ရဲ့ Channel လေးကိုSubscribe လုပ်ပါသေးဘူးဆိုရင် Subscribe လုပ်ထားပေးပြီးတော့ဗီနာအခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ပါဦးရှင်။ပထမပိုင်းလေးကိုနားဆင်ခြင်းနဲ့ပရိသတ်ကြီးတို့အတွက်ဒီ Channel လေးမှာလည်းတင်ပြထားသလို Description မှာလည်းအပိုင်းတင်လေးရဲ့ link လေးကိုထည့်ပေးထားတာမလို့ link လေးကိုနှိပ်ပြီးတော့ဝင်ကြည့်လို့ရပါတယ်ရှင်။ဒီတော့အပိုင်းတင်လေးကိုစလိုက်ကြရအောင်နော်။ Lana Dewey Artemis နဲ့အပေးယူလုပ်ပြီးတော့အမ်ရိုဂျီယိုဟာနတ်ဖျားတွေလိုဆွမ်းအမျိုးပိုင်ဆိုင်ထားတဲ့ဘယ်ဘယ်ရတကောင်ဖြစ်လာခဲ့ပါလဲ။သူဟာချစ်သူဖြစ်တဲ့ဆလင်းကိုခေါ်ပြီးတော့အပိုလိုနဲ့ဟေဒီစ်လက်ကနေထွက်ပြေးလူမြောက်နိုင်မဲ့အစီအစဉ်ကိုစတင်ရေးဆွဲပါတော့တယ်။ပထမဆုံးအမ်ရိုဂျီယိုဟာလေရဲ့အဟုန်နဲ့အတူနတ်ဖျားတို့ရဲ့ခွန်အားကိုအသုံးပြုပြီးတော့ဘန်ငယ်တကောင်ကိုအလွယ်တကူဖမ်းယူလိုက်ပါတယ်။ပြီးတော့တရေချက်ပေါ်မှာဘန်ငယ်သွေးနဲ့စာရေးလိုက်ပါတယ်။စာထဲမှာတော့နောက်တနေ့မနေ့မွန်းတက်မီအချိန်မှာဒေးဗစ်စိတ်ကန်းကသူ့ကြိုတီပုတ်ခိုနေမဲ့တင်မော်ပေါ်ကိုအရောက်လာဖို့ချိန်နဲ့စာပဲဖြစ်ပါတယ်။နေရောင်ကွက်ပြောက်သွားချိန်မှာတော့သူတို့ချစ်သူနှစ်ဦးချိန်တွေ့နေကြနေရမှာတွားရောက်ချထားလိုက်ပါတယ်။ဆလီဟာလည်းအမ်ရိုဂျီကိုရေးထားတဲ့စာကိုမနေ့မိုးတောက်မှာတွေ့လိုက်ရလို့ချက်ချင်းပဲနင်းနေဖျားအပိုလို့မသိအောင်လှုပ်ဝက်ချင်းဆိုထားတဲ့တင်မော်ပေါ်ကိုသွားပါတော့တယ်။တင်မော့ပေါ်ရောက်တဲ့အခါမှာတော့အခောင့်တလုံးကိုထူးထူးဆန်းဆန်းတွေ့မြင်လိုက်ရလို့ဆလင်းဟာအစိုးရကြီးနဲ့တွေ့ကြည့်လိုက်ပါတယ်။အခောင့်ပေါ်မှာအပရိုဂျီယိုရဲ့လက်ရည်နဲ့စာတစာကိုတွေ့လိုက်ရပါတယ်။စာထဲမှာတော့အပရိုဂျီယိုကဆလင်းအားတင်မော့ပေါ်ရောက်ရောက်ချင်းမှာရှေ့ရောက်ဂရီမျိုးတစ်မျိုးဖြစ်တဲ့အဖီဆပ်စ်တို့ရက်လွတ်ခံရင်နဲ့အခောင့်ဖုံးကိုလည်းနေဝင်မသားဖွင့်ရင်ရေးထားတာကိုဖတ်လိုက်ရပါတယ်။ဆလင်းကတင်မော့ကိုအဖီဆပ်စ်တို့ဥတီရွက်လေးစီခဲ့ပြီးအခောင်းဘုတ်ကိုလည်းနေဝင်မှသာဖွင့်ကြည့်ခဲ့ပါဗျ။ဒါကြောင့်အမ်ရိုဂျီယိုဟာအသက်ရှင်ခွင့်ရခဲ့ပြီးတော့သူတို့ချစ်သူနှစ်ဦးလည်းပြန်လည်ဆုပ်စည်းနိုင်ခဲ့ကြပါတော့တယ်။ဝမ်းသာသွားတဲ့ဆလင်းဟာအမ်ရိုဂျီယိုကိုပွေဖက်နှဲရှုပ်ဖို့ကြိုးစားတဲ့အခါမှာတော့အမ်ရိုဂျီယိုကညှင်းဆန်ရင်းနဲ့သူ့ရဲ့အကောင့်အဆိုးရောနှောနေတဲ့ကြွချမအလုံးစုံကိုရှင်းပြခဲ့ပါဗျ။ဆလင်းလည်းသူမကိုချစ်တဲ့အချစ်တခုအတွက်အရာရာကိုပေးဆက်စတဲ့ခဲ့တဲ့အမ်ရိုဂျီယိုကိုကြည့်ရင်းနဲ့ရှာကြည့်တဲ့ငင်ငိုကြွေးခဲ့ပါတော့တယ်။ဆလင်းဟာအာရအောင်ငိုကြွေးပြီးတဲ့အခါမှာတော့အနောက်ရှက်ကင်းသွားတယ်။သူတို့ဘဝရဲ့ရှင်ရီကိုတွေးမိပြီးတော့ပျော်ရွှင်ကြည်နူးနေမိပါတယ်။အဲ့ဒီနောက်သူတို့နှစ်ဦးဟာဖြူစင်းသွားနဲ့တသက်လုံးချစ်သွားကြပါမယ်ဆိုတဲ့အကြောင်းကိုဂရိတ္တစာပြုလိုက်ပါတော့တယ်။အမ်ရိုဂျီယိုကအဖီဆပ်စ်မျိုးအနေကကိုရီထဲမှာတိုးတိုးတိတ်တိတ်ပုတ်အောင်နေထိုင်ပါကမိမိတို့အားအပိုလိုနဲ့ဟေဒီတို့ရှာဖွေတွေးရှိနိုင်တော့မှာမဟုတ်ကြောင်းဆလင်းကိုပြောပြခဲ့ပါလေ။နေ့အချိန်မှာတော့သူတို့ချစ်သူနှစ်ဦးဟာအဖီဆပ်စ်ကကိုရီထဲမှာပုတ်အောင်နေထိုင်ကြပါလေ။နေ့ရောက်ကြွပြောက်တဲ့ညနေအချိန်မှာတော့အမ်ရိုဂျီယိုကအမဲလိုက်ပြီးတော့ဆလင်းကိုရှာဖွေကြွေးမွေးခဲ့ပါလေ။ညအချိန်မှာတော့သူတို့နှစ်ဦးဟာကတိတ္တစာပြုထားခဲ့တဲ့အတိုင်းလာနက်ဒေဝီအာတမစ်ကိုပူဇော်ပတ်တာပါတယ်ဒီလိုနဲ့အမ်ရိုဂျီယိုနဲ့ဆလင်တို့ဟာနှစ်ပေါင်းများစွာတယောက်နဲ့တယောက်ထီးထွေခြင်းနှဲရှုပ်ခြင်းအလင်းမရှိဘဲပျော်ပျော်ရွှင်ရွှင်နေထိုင်လာခဲ့ကြပါတယ်ဒါပေမဲ့နှစ်တွေကြာညောင်းလာရတဲ့အမြအမ်ရိုဂျီယိုဟာထာဝရရှည်တန်းနိုင်တဲ့အစွဲကြောင့်နှုပြူကျမ်းမှာတန်ဆွမ်းနေပေမဲ့ဆလင်ကတော့တာမဲတက်ရှိတူဖြစ်တာကြောင့်အုံးမင်းရင်ရောပြီးတော့တဖြည်းဖြည်းနဲ့နတ်မချမ်းဖြစ်လာပါတော့တယ်။အမ်ရိုဂျီယိုဟာဆလင်းကိုတဆွင်တလောက်ကူတာပေးနေပေမဲ့လေနောက်ဆုံးမှာတော့ဆလင်းဟာအိဟာတဲကိုပုံပုံလဲသွားပြီးတော့တည်ရဆက်ဆက်အခြေအနေကိုရောက်ရှိလိုလာခဲ့ပါတယ်။ထာဝရရှင်တန်နိုင်တဲ့အမ်ရိုဂျီယိုဟာသူ့ရဲ့ကျင်းသားတွေဖြစ်တဲ့နေအောင်နဲ့ငွေထည်တွေကိုထိတွေ့ကြိုက်တွေပြီးတော့ဆလင်းနဲ့အတူလိုက်သေးဖို့ကြံစီမိပါတယ်။ဒါပေမဲ့လည်းသူတည်ဆုံးခဲ့တဲ့အတိုင်းသူ့ရဲ့ဝိညာဉ်ဟာမြေရောက်ကမ္ဘာရဲ့အရှင်သခင်ဖြစ်တဲ့ Hades ထံမှာပဲကျန်နေသေးတာကြောင့်ဆလင်းနဲ့ပေါက်ဖက်ဖို့အခွင့်အရေးမရှိတော့အရေးကို
တွေ့မိပြီးတော့ငိုကြွေးနေခဲ့ပါတယ်ဒီလိုနဲ့အမ်ဘရိုဂျီယိုဟာရေကန်နယ်ဘေးမှာပူဆွေးတော့ကရောက်နေတော့ကန်ထဲမှာကိုခတ်နေတဲ့ဘိုင်းငယ်အဖြူတကောင်ကိုအမှန်မထင်တွေ့လိုက်ပါတယ်အမ်ဘရိုဂျီယိုကအကြံတစ်ခုရသွားပြီးတော့ဘိုင်းငယ်ဖြူကိုဖမ်းလိုက်ပါတယ်ပြီးတော့ဘိန်းငယ်ဖြူကိုနက်တီဝီအာတမစ်စ်တန်တိုင်တယ်ပြီးဆက်တာကဆလင်ကိုလည်းထာဝရရှင်သန်နယ်ဆွဲပေးသနာရဲ့အတနာခံလိုက်ပါတယ်။အလွန်ပူဆွေးနေရှာတဲ့အမ်ဘရိုဂျီယိုကိုတနာတာကြောင့်နက်တီဝီအာတမစ်စ်ဟာကိုထင်ပြလိုက်ပြီးတော့နောက်ဆုံးအဘေးယူကိုကန့်လန့်ခဲ့ပါတယ်။အဲ့ဒီအဘေးယူကတော့သူဟာဆလင်ကိုနောက်ဆုံးတစ်ချိန်ထိတွေ့ခွင့်ရပါမယ်။ဘာကြောင့်လဲဆိုတော့ဆလင်ရဲ့လက်ဘင်းကိုကိုက်ပြီးတော့သူမရဲ့သွေးနဲ့အမ်ဘရိုဂျီယိုရဲ့သွေးကိုရောနှောစေဖို့ပါဒီလိုရောနှောသွားတာနဲ့ဆလင်ဟာထာဝရရှင်တန်သွားပြီးတော့လာရောက်ကြည့်နတ်သမီးအဖြစ်ပြောင်းလဲသွားကအမ်ဘရိုဂျီယိုအနာကထာဝရထွက်ခွာသွားရမှာပါအမ်ဘရိုဂျီယိုဟာစိတ်ထိခိုက်သွားပါတော့တယ်ဘာဖြစ်လို့လဲဆိုတော့ဆလင်ဟာထာဝရရှင်တန်ဖို့ဒီအပေးယူကိုလက်ခံလိုက်တာနဲ့သူတို့ဟာထာဝရဝေးသွားရတော့မှာပါအမ်ဘရိုဂျီယိုဟာဆလင်ကိုနက်တီဝီအာတမစ်ရဲ့အဘေးယူကြောင်းကိုပြန်ပြောလိုက်ပါတယ်။သူမကအမ်ဘရိုဂျီယိုနဲ့လည်းအတူမနေနိုင်ပေမဲ့ညအချိန်တွေမှာတော့သူမရဲ့လက်ရောက်ကြီးကချစ်သူအမ်ဘရိုဂျီယိုကိုထိတွေ့ခွင့်ထောက်ရရရှိနိုင်မှာဖြစ်လို့လက်ခံဖို့အမ်ဘရိုဂျီကိုတိုက်တွန်းခဲ့ပါတယ်။နောက်ဆုံးတော့အမ်ဘရိုဂျီယိုဟာဆလင်ကိုအသက်သေးဆုံးမခံနိုင်ဘဲနဲ့ကမ္ဘာမြေပြင်ထဲကနေဆလင်ရဲ့လက်ရောက်ကြီးကိုအဝေးကနေသာကြည့်တော်မယ်လို့ဆုံးဖြတ်လိုက်ပါတယ်။အမ်ဘရိုဂျီယိုဟာသူ့ရဲ့ဆုံးဖြတ်ချက်အတိုင်းဆလင်းရဲ့လက်ဘေးကိုကိုက်ဖောက်ကတွေးဆုပ်လိုက်ပြီးတော့သူတို့ရဲ့ချစ်သူနှစ်ဦးရဲ့သွေးကိုထောက်ရရောနှောစေခဲ့ပါတယ်။ဆလင်းရဲ့သွေးတွေအမ်ဘရိုဂျီယိုကိုယ်ထဲကိုရောနှောစီစဉ်သွားတာနဲ့တပြိုင်တည်းဆလင်းရဲ့ကိုယ်ခန္ဓာကနေအလင်းရောင်တွေစူးရှောက်စွာထွက်ပေါ်လာပြီးတော့တဖြည်းဖြည်းနဲ့အပေါ်ကိုမြောက်တက်လာပါတယ်။အဲ့ဒီနောက်မှာတော့ဆလင်ဟာကောင်းကင်ဘော်ကိုရောက်ရှိသွားပြီးတော့လာနက်ဒေဝီအာတမစ်ကဆန္နာလာမင်ကြီးကိုဝင်းရဲကလာရောက်ကြည့်နတ်သမီးအဖြစ်ပြောင်းလဲသွားပါတော့တယ်အမ်ဘရိုဂျီယိုတယောက်ညစီညတိုင်းဆလင်ရှိနေတဲ့လာမင်ကြီးကိုမျှော်ကြည့်နေမှဖြစ်သလိုပဲဆလင်ကလည်းသူမရဲ့အချစ်တွေနဲ့အတူလာရောက်ကြည့်ကနေတဆင်အမ်ဘရိုဂျီယိုကိုအမြဲထွေးပွေ့ပေးနေမှာကတော့အသေးစားပဲဖြစ်ပါတယ်ချစ်သူနှစ်ဦးဟာပါပကတနာမှမပါဘဲနဲ့ချစ်နေကြပြီးတော့နောက်ဆုံးအချိန်ထိလည်းတယောက်ပေါ်တယောက်ဂေယူဆိုင်ကျင်နာမှုတွေချစ်ချင်းမြတ်တာတွေပေးဆွဲနေတော့မှာပဲပရိသတ်ကြီးတို့လည်းအချစ်စီကိုရှာဖွေတွေ့ရှိနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်နော်နောက်ထပ်လည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းလေးတွေကိုတင်ဆက်ဖို့ပြပေးသွားအောင်ပါမလို့ညီမတို့ရဲ့ channel လေးကို subscribe လုပ်ပါသေးဘူးဆိုရင် subscribe လုပ်ထားပေးပြီးတော့ဘေးနားအခောင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့တောင်းဆိုချင်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိနားထောင်ပေးခဲ့တဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။